သာပညာနဲ့ပြုလုပ်တဲ့မြန်မာပရိသတ်မတီစီစဉ်ဖို့ဗတိအင်္ဂလိပ်စာမကတ်လူငယ်များအတွက်ရှင်းလင်းမှုကိုတပိတ်ပါပါမယ်Yeah.
င်္ဂလာပါဒီနေ့ကျွန်တော်ဗရီနေ့ပြန်ရောက်လာတဲ့အတိုင်းကျွန်တော်တို့အတူတကွကျေးဇူးတော်ဂုဏ်တော်ကိုချီးမွမ်းနေဒီနေ့မြတ်ကိုယ်တော်ကိုဆက်လက်ပြုမှာနှလုံးသွင်းမယ်ပြီးလို့ရှင်ဆက်ပြီးဆုတောင်းကြအောင်ဒီနေ့ကျွန်တော်ရဲ့စိတ်ထဲမှာခံစားရတာပို့ပြီးတော့မှခံစားနေရတဲ့အကြောင်းလေးတစ်ခုကိုဒီနေ့ပြန်ရချင်ပါတယ်ဘာသာတရားဆိုတာနော်ကျွန်တော်အင်္ဂလိပ်လိုကြတော့ religionChristianity is not a religion, but a relationship with God. ဒါမှကျွန်တော်ပြန်စဉ်းစားရခဲ့မှာမလို့ကျတော့အဲ့ဒီတိုင်းပဲဘာသာအပြန်ချင်းလို့ပြောတာ။ဒီဘာသာစကားကိုဘာသာပြန်လာမျိုးထက်ဘာသာတရားဆိုရတာ ਨੇ ဘာသာတရားဆိုတာဘာလဲ။ဒီနေ့ကျွန်တော်ဘာသာအများကြီးရှိတယ်ဘာသာတရားရှိတယ်အဘိဓမ္မာကျွန်တော်ဒီနေ့ဘာသာတရားနဲ့ကဲတင်ခြင်းတရားဆိုတာနည်းနည်းလေးလက်ကပ်တော့ကျွန်တော်တွေ့ရတယ်ဝင်ရခြင်းကြည့်အောင်နော်ဧပေဝရစာခန်းကြီးတိကံကြီးဖတ်ချင်ပါတယ်တင်တို့ဒီထက်ကလောကီတရားတို့လိုက်၍အာကာသကောင်းကင်ဤတကောကိုအစိုးရသောမင်းတို့သောညင်းဆန်သောသူတို့၌ပြုပြင်သောဝိညာဉ်၏အလိုနှင့်အညီဒုစရိုက်အဖြစ်တို့၌ခြင်းလင်ကြ၍ထိုဒုစရိုက်အဖြစ်၌တည်လျက်ရှိနေသောတင်တို့ကိုပင်ဘုရားခင်သည်အသက်ရှင်စေတော်မူ၏ဆရာဒီမှာပြောရစီကမှာတော့ကျွန်တော်ဘယ်လိုအတိပဲဖွင့်နိုင်လဲဆိုလို့ရှင်အထက်ကလောကီတရားတို့လိုက်၍ဆိုတာဒီနေ့လောကမှာဖြစ်နေတဲ့ကြောင်ပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ကအာကာသကောင်းဝင်နေတကူတော့ကိုဆွဲလို့မင်းကြီးအရင်စားသူတွေမိတ်ချုပ်ပြန်တော့ဝင်တွေဒီလိုနေနေစားဒါဘုပြောရတယ်ဆိုရင်စာတမ်းပြောတာဖျားခင်ကလူသားတွေကိုဖန်ဆင်းတဲ့အာတဏိအဝကိုဖန်ဆင်းတယ်ဒါပေမဲ့စာရမဏကလာပြီးဆောင်လိုက်တဲ့ခါမှာဖျားခင်ရဲ့စကားကိုနားထောင်မယ့်အစားစာရရဲ့စကားကိုပူနားထောင်ဖျားမယ်ရှင်ပြီးတော့ဖျားလို့ဖြစ်ချင်တယ်ဖျားလို့ဖြစ်ချင်တာလေလူသားတွေဖျားကိုမလို့ဘူးသူ့ကိုသူအာကုန်ပြမဖျားကဲသူဖြစ်ချင်တယ်တကယ်တော့လည်းလွတ်လပ်ဖျားရဲ့အဆူကြီးအောင်မှမရှိတော့ဘဲနဲ့လွတ်လပ်ဆောင်နေခြင်းနဲ့လူတယောက်ရဲ့ပြတ်သွားတာဆိုတော့ဖျားကိုငင်းဆန်တယ်လို့ကျန်စာကတော့ပြောတော့ပေါ့နော်ဒီသုံးမျိုးစကားမှလည်းဖျားကိုငင်းဆန်တော့သူညင်းဆန်သောသူတို့နဲ့ပြုပြင်သောဆိုတာဒါဘုရားကညင်းဆန်တဲ့သူတို့နဲ့ပြုပြင်နေတဲ့ဝိညာဉ်လို့ပြောရဲစာတန်ရဲ့ဝိညာဉ်ကောင်းကင်တမလို့လည်းခေါ်တော့စာတန်သူကဒီလောကီတရားတွေလိုက်နေတဲ့စာရမဏေရဲ့အဆူကြီးအောင်မှရှိနေတဲ့ဆရာမနဲ့စကားကိုနားထောင်တယ်ဒီပြေတော့လူရီကဖျားစီကနေပြီးတော့လွတ်သွားပြီးတော့နော်ဖျားရဲ့လက်အောက်ကနေဆရာရဲ့လက်အောက်ထမှာရောက်သွားတယ်ဆရာရဲ့လူတိုင်းဒီနေ့ဖြစ်ပြနေတဲ့အရာအဆူကြီးပဲဖြစ်နေတာကောင်းတာလေလူချင်းတော့လေလှုပ်ကြည့်တယ်လှုပ်တဲ့ဟာကဆိုးဘူးပဲဖြစ်ဖြစ်သွားတယ်ဟာလေသတိထားမိလားမသိဘူးနော်ဒီကကျွန်တော်တို့လောက်ကဘာကြီးအိုးလွန်ခဲ့တဲ့ဒီအများထက်ဆိုင်တော့ညာပြည့်စည်နေတာကြောက်စရာကောင်းနေတာဖြစ်နေတာမုန်းကြည့်မှုတွေပွားနေတာဒုတက်တော်တွေလို့ပြောတဲ့တိုင်တန်နဲ့အတူဒုတက်ချင်းနဲ့အတူပြည့်စည်ခြင်းဟာဖြစ်နေတဲ့အရာတွေတကယ်ကိုအံ့ဩစရာနဲ့ကြောက်စရာကောင်းတာဖြစ်တယ်အဲ့လိုမျိုးဆာရမဏေရဲ့နှုတ်ရှိခြင်းအုပ်ဆိုးခြင်းအောက်မှာရှိနေတဲ့ညင်းဆန်တဲ့မယုံကြည်နေတဲ့လူတွေဖျားကိုမအမကူတဲ့လူတွေဒုစရိုက်အဖြစ်သူနဲ့ချင်းနေတာသူတိတ်တာကသူစီအဖြစ်တယ်အတ္တဆန်နေငါဘုငါအတွက်ငါရတာရှိဘူးငါအစီပြေဖို့ဆိုရက်ငါဘုဆိုရက်အတ္တဆန်နေအပေါ်နေဒုစီအဖြစ်နိုင်သီလရရှိတယ်ဒုစီအဖြစ်နိုင်ကျင်လေကြ၍ထိုဒုစီအဖြစ်နိုင်သီလရရှိနေတော့ဒီနေ့ဒုစီအဖြစ်တဲ့အဆူကြီးအောက်မှာယုံထွက်လို့မမရဘူးဖြစ်နေဘလို့မှ
လှုပ်လို့မရဘူးပေးရရှိဒါကိုယောဂဩဝါဒစာခဏညာတော့လို့ပြောလို့ဆိုရှင်အချိုးနည်းဖြစ်နေတယ်ချင်းလို့ပြောရနော်ဒုစရိုက်အဖြစ်ရအောက်မှာချင်းလဲပြီးတော့မှအဖြစ်တို့နိုင်ချင်းလဲပြီးတော့မှဒုစရိုက်ဖြစ်နေပေးရအချိုးနည်းဖြစ်နေတဲ့လူသားတွေတောင်းလို့နည်းပြန်ကြည့်တဲ့အခါမှာကိုကိုကိုပြန်ကြည့်ကြည့်လိုက်ကောင်းတယ်လို့မရှိဘူးပြောမှမရှိဘူးကုသိုလ်ပဲနေရပြီဒါအကုသိုလ်တွေပွားနေတာဒါသိပ္ပံမနေကိုကိုကိုပြည့်ချင်ကိုကိုကိုပြည့်တည်ထားမိလားကာယကမနောဝစီယပြန်မာနေတာငါဘုပဲရှာနေတဲ့ငါအတွက်ပဲလုပ်နေတဲ့ပြောလိုက်ရင်တော့တိုင်းပြည်အတွက်လူမျိုးအတွက်လူသားတွေအတွက်အကျိုးရှိဖို့ဆိုတာမျိုးပြောတယ်။ဒါပေမဲ့တကယ်တမ်းဖြစ်နေတဲ့ဟာကကြောက်စရာကောင်းလောက်အောင်အတ္တဆန်းဆန်းနဲ့။ဟာစင်ပြဖို့ဆိုတာတော့အတ္တဆန်းနဲ့။ထားမင်းဒီပြန်ကြည့်တဲ့အခါမှာအဲ့ဒီဒုစရက်အပြစ်နဲ့တည်ရရှိနေလို့တင်တို့ကိုဒါကသိနေတဲ့ဘာသာတရားကောင်းတယ်လို့နဲ့အဆုဘကိုပို့ပို့ပြောသွားနေတာကောင်းတာကိုလှုပ်ရင်းနဲ့မကောင်းတာဖြစ်သွားနေတာကောင်းတာကိုရှင်ပေါ်လူပြောရစ်ကဆိုလှုပ်ချင်ရတာနဲ့မလှုပ်နိုင်ဖြစ်နေတာမကောင်းတာကိုမလှုပ်ချင်ဘူးလှုပ်မိသွားနေတာဝိနည်းစရာမိတ်ဆွေဒါကကျွန်တော်ရဲ့ဘာသာတရားတွေအောက်မှာပညာတရားတွေအောက်မှာပညာတရားကိုလိုက်ရှောင်ရင်းနဲ့မလိုက်နိုင်မင်းဖြစ်နေတယ်ကျွန်တော်လူသားတွေအချိုးနည်းဖြစ်နေတာသိထားမှုလို့ရတယ်နှုန်ထဲမှာနစ်နေတာယုံရင်းနဲ့ပိုနစ်နေတာတကယ်ဘာမှကြားရရပဲပြောလိုက်တဲ့အရာရကိုလို့ပြောလိုက်တဲ့အရာရနုနစ်တယ်ကျိုးနေဖြစ်တယ်အပြစ်ထဲမှာဖိနေတယ်အပြစ်ဒူးစရနေဖိနေတယ်ဒီနေ့ဒါကဘာသာတရားလက်အောက်မှာနေနေရလို့ပြောလိုက်ရင်တော့လူတိုင်းကတော့ကောင်းတဲ့စံတန်းပဲနော်အာတခါရဲသူတို့ကောင်းတဲ့ကြောက်ကောင်းပါလေ။ဒါပဲ။ဟုတ်ရလား။ခါလို့ကျွန်တော်စဉ်းစားရဝင်နေတယ်။ဖိဖျားတာလား။စာနာကလက်ဖျားတာ။ဆူရကကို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 တီ။ကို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 တီရအောင်။ကိုကိုကိုတစ္ဆာရှိရှိနဲ့ပြန်ကြည့်ပြီးတော့မှကိုအချင်းကိုကိုတိဖို့တစ္ဆာရှိရှိအမှန်အကန့်ပိတ်တာကိုရေးချင်တာကမကြောက်နဲ့ဒါကမကြောက်နဲ့လူတွေကကြောက်နေကြတာအဲ့လိုများမကောင်းတာလေးတိတော်လို့ရှင်ပို့ပြီးတော့မှအဖြစ်တင်များမလားလို့ကျွန်တော်ဆူတာကပြန်ချင်တော့ဒီနေ့ဒုက္ခရောက်တဲ့အခါမှာဒုက္ခပို့ဖြစ်သွားရင်ကျွန်တော်ဒုက္ခပို့ရောမထင်တာဒါပေမဲ့ဒီနေ့ပြန်ချင်ဒုက္ခပို့ဖြစ်လာတဲ့အခါမှာအိုးငါဘာမှမဟုတ်ပါလားဆိုတာသိလာတယ်ဒါကြောက်စရာမဟုတ်ဘူးနော်ကြောက်စရာလူလူပဲ။ငါဘာမှမဟုတ်ပါလားဆိုတော့ဒီကကြောက်စရာလူလူပဲ။ဒါနဲ့ကြောက်စရာမဟုတ်ဘာလို့လဲ။အဲ့ဒီလူမျိုးတိတ်လာပါမှဖျားဆိုတဲ့အသက်ရှင်တဲ့သူ့ကိုဖန်ဆင်းတဲ့အရှင်ကိုပိုအားကိုးလာဖို့ဖြစ်လာတယ်။ပိုအားကိုးဖို့သဘောပေါက်လာတယ်။လူအပ်တယ်ဆိုတာကိုသိလာတယ်။ဒီဖျားသခင်ကိုလူအပ်တယ်။သိလာတယ်။ချစ်တော်ကြီးကိုမှန်မှလို့ဆာရမန္တကဖိတ်တာဘာသာတရားလို့ပြောတဲ့အပေါ်မှာလှည့်ပြီးတော့လူတွေကိုဟုတ်တယ်လို့လူဖြစ်စေတာ။ဒါမှလို့ခရစ်တော်ဘုရားရှင်လာတဲ့ဖာရိစီကျတဲ့ပုဂ္ဂိုလ်တွေရတယ်။သူတို့ကတော့ကောင်းတယ်လို့ထင်တာ၊တော်တယ်လို့ထင်တယ်။တတ်တယ်လို့ထင်တယ်။စွန့်တယ်လို့ထင်တယ်။အိုးပြည့်တဲ့ lightning လို့ထင်တယ်။ဒါမှလို့ပြစ်သားတွေကိုဆိုတာမဟုတ်ဘူး။သူတို့ကတော့ဟုတ်ပြီ။သူတို့ကတော့မသိတာလား။သူတို့ကတူတူပဲကာယကမနောကမစည်းရနဲ့ဖျားရှိမှာ
အဝိစုတော့တမှုရှိတဲ့သူတွေပြောတာနော်ဝိစုဆိုတာသူ့ရဲ့ lane lane ကြီးခါရီလူခံပြီးတော့ညစ်ပတ်ပြီးတော့မှနေတဲ့အဲ့ဒီလူမျိုးညစ်ပတ်နေတဲ့အချိန်ကကောင်းတဲ့လူဒီပြီးလင်းအဲ့လောက်ဖြစ်နေတယ်ဟာကျွန်တော်ခလေးကြဝင်နေလူတွေကအဲ့ဒါကိုလည်းသိမှသာမင်းအောင်ပဲနေတယ်ဒီတော့ဒီနေ့ဒီနေ့မှာကျွန်တော်တို့ဘာသာတရားလို့ပြောရတာတော့ကျွန်တော်တို့မကြင်နိုင်ဘူးပညာတရားတွေပဲပြီးပြီးတော့မှလိုက်နိုင်ညာလည်းမဟုတ်ဘူးကောင်းတာတော့သိတာပေါ့ပညာတရားဆိုတာအကုန်ကောင်းပါတယ်ဒါပေမဲ့မကောင်းတာကခင်ဗျာကျွန်တော်လူသားအတ္တဆန်းဆန်းနဲ့ဖယားကိုညှဉ်းဆန်းတဲ့လူသားစာရမန်နဲ့လက်လက်လက်အောက်ရှိလို့သူရဲ့လှည့်ဖျားခြင်းကိုခံရတဲ့လူသားဒါကိုသိရအောင်အဲ့တော့ကပါလာတရားကောင်းပြီဆက်ပြီးမှသူပြောတဲ့အခါကဒုစရိုက်ပြင်းနေတည်နေတာနော်လောကီတရားဒါပါလာတရားလောကီတရားထားလိုက်လောကီဒုက္ခမှာလှည့်ဖျားခံရတဲ့ညှဉ်းဆန်းတဲ့သူတွေမှာစာရမန်ကလှည့်နေတာအောက်ကြည့်တယ်မလို့ဒါကိုဘောပေါက်နေတဲ့သူတွေအဲ့ဒီမှာဆက်ပြောရတာ to do say အဖြစ်နဲ့တည်လျက်ရှိနေတော့တင်တို့ကိုပဲကျတော့ to say အထက်မှာတည်နေတာအပြစ်တွေလို့ပြောမှာကြိုးစားတယ်သိတယ်အမှန်တူဘာမှမလုပ်နိုင်တဲ့လူဖြစ်နေအချိုးနေဖြစ်နေတဲ့လူသားတည်နေတာဒါပေမဲ့ချမ်းသာပြောတာကတင်တို့ကိုပြင်ကျွန်တော်တို့လူအဲ့လိုမျိုးသားတွေကိုပြင်ဖျားကနေအသက်ရှင်နေလို့ပြီဒါပြောနေစဉ်လို့ဒီမှာပြောရကလောကီတရားဘာသာတရားကနေအသက်ရှင်ခြင်းတရားပြောတာဒီစကားလေးဒီကြီးချပိတ်ချပိတ်နေချင်ဆိုတော့ချပိတ်နေချင်ဆိုတော့အသက်ရှင်ခြင်းတရားဆိုရက်ဖျားသခင်ကကျွန်တော်တို့ကိုအသက်ရှင်စေတယ်ပြန်ပြီးတော့မှဘာမှမလုပ်နိုင်တဲ့အကျိုးနဲ့ဖြစ်စဉ်ခါကနေဒီအသက်ရှင်ရတဲ့ခွင့်ပေးလိုက်။ကောင်းပြီ။ယင်းဆန်သောသူတို့နှင့်တကွငါတို့ရှိသမျှဒီအထက်ကကိုကာယအလူကို၎င်းစိတ်အလူကိုကောင်းလိုက်ဖြင့်ကာမဂုဏ်တို့၌ကျင်လေသည်ဖြစ်၍ကျင်းသောသူတို့ကဲ့သို့ပင်ပဂတိအတိုင်းအမြင့်တူခံသူဖြစ်ကြ၏။ကိုကာယအလူကိုကိုယ့်ရဲ့စိတ်အလူလိုက်ကိုယ်ချိတ်ကိုကမကုန်ခံစားခြင်းနဲ့ကျင့်လေအဲ့ဒီမှာခါရဲတော့အဟုတ်ကြီးတင်တာဒါဟုတ်ပဲဒီခါရဲသူတို့တော်ရစ်တက်တယ်မိုက်တယ်ဟွကျင့်တော်သူတို့ကဲ့သို့ပြီးပဂရိတိုင်းအမျက်တော်ကိုခံရတော့သူပြချာဘာဖြစ်ဖြစ်ဘုရားဟုမဒီမစိတ်ဘုရားဟုမညင်းကိုဟောက်ကိုအဟုတ်ကြီးတင်ငါကုန်းကအာကိုလိုက်ကိုကုကိုအာကိုသွားပြီးတော့မှကိုကုကိုအဟုတ်ကြီးတင်ပြီးတော့မှမာနထောင်သွားပြီးတော့မှငါကိုကုန်းနေပြီးတော့မှနေတော်တဲ့လူရဖရာရဲ့မြတ်တော်ရှိတယ်ဖရာရဲ့မြတ်တော်ကိုခံရတော့သူများဖြစ်ကြတယ်ချစ်တော်ညီကုန်းမှာတော့ဟုတ်တယ်ကျွန်တော်ကသူစက်ပြမသိနေတဲ့လူเออตีนี่แหละครับไปอัตตสังสารเนี่ยนะเราอัลมาพยายามนี่อมิตรกันอย่างได้ด้วยสรุปอภิชิเลยอภิขันมั้ยเราပြောได้เลยဟုတ်တယ်อภิขันရမှာอภิชิတော့သူดิอภิขันရမှာဟုတ်တယ်ก้าวนี่ถ้าซื่อพยายามนี่อมิตรกันอย่างมาป่ะเนี่ยผมก็เราผมก็ชื่อชื่อนี้ดิตลอดเลยเว้ยชื่อสุดเลยอันนี้เลยอ่ะนี่ပါလိုက်တဲ့ခါကျတော့သို့တော်လေဂိယုဏတော်နှင့်ကြွယ်ဝတော်မူသောဘုရားခင်သည်ငါတို့ကိုချစ်တော်မူသောမဟာမေတ္တာတော်အဖြစ်ဒုစီအပြစ်၌တည်လျက်ရှိနေသောငါတို့ကိုခရစ်တော်နှင့်တူအသက်ရှင်စေတော်မူပြီးခြေဆုတို့ကြောင့်သာကယ်တင်ခြင်းသို့ရောက်ရ၏အာအဲ့မှာဟောတာစားတင်ကောင်းဖြစ်သွားတယ်နော်အဲ့ဒီလိုမျိုးကျွန်တော်တို့ဟာခြေနေစိုးဖြစ်နေတဲ့အမြတ်တော်ရှာနေတဲ့အပြစ်ဒဏ်ခံရမယ်အပင်ကြီးဆိုရဲဟာကိုတွားနေတဲ့သူတွေဟာတို့တို့လည်းဂိယုဏတော်ကျွဲဝဲတော်မူသောဘုရားခင်ကြီးငါတို့ကိုချစ်တယ်ကျွန်တော်တို့ကိုချစ်တယ်
မိတ်ဆွေတော့ပဲဖြစ်တယ်မနစ်ဘရောဝင်းနေကြည့်ဝင်နေပါစေပြီးပါဘုရားခင်ချစ်တော်ပဲသူဖန်ဆင်းတဲ့လူသားကိုသူချစ်တော်ပဲမှားရင်လည်းသူချစ်နေတော့မှာပဲသူကတော့ပြန်လာဖို့အတွက်ကိုသူလုပ်ပြီးနေတာသူလုပ်ပြီးနေတာလူကမနိုင်တော့ဘူးလေလူမနိုင်တော့လို့သူလုပ်ပြီးတာခင်ဗျာနိုင်လို့လုပ်ပြီးတာမဟုတ်ဘူးကိုယ့်ကိုယ်ကိုသိမနိုင်တော့ဘူးဘုရားရှင်မေတ္တာတော့ကြည်ပါတယ်ကျွေဝတော်မူသောဘုရားသခင်ကြီးငါတို့ကိုချစ်တော်မူသောမေတ္တာတော်ကြောင့်တကယ်ကိုတန်ဖိုးရှိတဲ့စကားလေးလေးပါမာမေတ္တာတော်ကြောင့်ဒုစရိုက်ဖြစ်နိုင်သေးတယ်ရှင်တော်အခုနာလို့တခါထလို့မှမရတော့တဲ့ပြင်းနေတဲ့ပြစ်ထက်မှနစ်နေတာကိုကိုအောင်ကြီးထင်းပြီးတော့မှသူဆိုလည်းပြစ်တာမှခံမှုဖြစ်နေတာပြင်းနေတဲ့ကျရူအသက်ရှင်ကြည့်တယ်ဂျေဇုရောကြောင့်သာကတိကျလို့ရရဲ့ဒါမလို့ဒီမှာအဆောင်တော်ဘာသာတရားကောင်းနေရလေးတွေပြတ်တော်တွေစူးစမ်းလိုက်မယ်ဆိုတော့လုပ်ခဲ့တယ်ဘာသာတရားမှာနေဘာသာတရားကနေဂျေဇုရောတရားဒီမှာပြောတဲ့စကားလေးကြည့်မယ်ဆိုရင်ဂျေဇုရောတရားဂျေဇုရောကြောင့်သာကတိကျလို့ရရဲ့ယေရှုခရစ်အပြင်ငါတို့ကိုထမြောက်စီ၍ကောင်းကင်ရဲ့နေနေရပြတော်မူ၏။ကောင်းရာရောက်တဲ့ကောင်းရာကိုရောက်ဖို့အတွက်ကောင်းကင်ရဲ့မှနေရပြတော်မူ။ဘူးကောင်းကင်ရဲ့နေရပြတော်မူပြီလို့ပြောတာနော်။မီတော့တော့မဟုတ်ဘူး။ကောင်းကင်နေရပြတော်ပြီ။ပြတော်မူ၏။ပြီးတော့ဘူးပြီးရပြီးပြီးအခုရတာတောင်းလို့လောက်ချစ်စရာကောင်းတဲ့ဘုရားကိုကျွန်တော်သိရတာကျွန်တော်တို့ကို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 မကဲလို့မမြင်ရတော့တဲ့ဘာသာတရားတွေမှာနေနေတဲ့အကျိုးနဲ့ဖြစ်နေတဲ့လူသားတွေကိုပြည်တန်စင်ရင်ခံမှုဖြစ်နေတဲ့လူသားတွေကိုကျွန်တော်တို့ကိုယေရှုတရားကပါတယ်ဘုရားဘက်ကလုပ်တဲ့တရားဖျက်ပကလုပ်ပြီးတဲ့ဖျားကိုယေရှုတိမာတယ်ပဲပြောဖို့ဖြစ်သွားအောင်ဖျားရဲ့မေတ္တာတော်ကြောင့်ကတိဉ္ဇခံရတယ်သူယေရှုတော်ကြောင့်ကတိဉ္ဇခံရတယ်ကောင်းကင်အရာကိုနေရာပေးတယ်ကောင်းရာကိုသွားဖို့တရားဖြစ်တယ်ကောင်းရာကိုသွားဖို့တရားကောင်းရာကိုသွားဖို့အတွက်လမ်းဒီတရားကကောင်းရာကိုตั้วเรียนสรุปพอปราได้ตียาဖြစ်တယ်ကောင်းရာကိုตั้วဖို့ညွတ်နာမဟုတ်ဘူးကောင်းရာကိုရစီတဲ့တียาဖြစ်တယ်ကေတင်ဂျင်သူရောက်ရာဤရောက်ရာဤเนาะဒီနေ့ကျွန်တော်ကကောင်းရင်အရနိုင်နေရပြတော်မူပြီတေချာရဲ့ဟာမရေမရာကိုမပြောဘူးတော့ဘုရားရဲ့နှုတ်ကပတော်တရားပေးကြရဲကျွန်တော်ကိုကတိဉ္ဇင်းတို့ရဤခုရပြီကောင်းကင်ရဲ့နေရာပြီးတော်မူပြီပြီးတော်မူဤသာရအသက်ကိုရဤယုံကြည်သောအဖြစ်ကြည်စုတို့ကြောင့်ကတိဉ္ဇင်းတို့ရောက်ရဤအဲ့ဒါကဘာကြောင့်လဲခင်ဗျားတော်လို့တတ်လို့ခင်ဗျားကုသိုလ်ကြောင့်ဘူးတဲ့ယုံကြည်သောဘုရားကိုယုံကြည်အားဖို့ဒီနေရာမှာယုံတယ်လို့ပြောတာလည်းမဟုတ်ဘူးယုံကြည်လို့သူ့ကိုအားကိုးရအောင်ယုံကြည်လို့ဆိုရဲဒီစကားလုံးဟာသူ့ကိုတခါရဲ့အော်ယုံကြည်ပြီးတော့မှစိတ်ချပြီးတော့မှအနန္တနဲ့အချင်းချင်းပြောတာကျွန်တော်ရဲ့ယုံကြည်အနန္တနဲ့အပေါ်မှာကားကိုကျွန်တော်ယုံတယ်လို့ပြောရင်အပြင်ကနေယုံနေပြောတော့မစီးရတဲ့လူကျွန်တော်တွေ့ဘူးလေ။လေးမြန်ကိုယုံနေယုံနေဖြစ်နေပါတယ်ပုံစံနဲ့မလားမင်းမစီရဘူးကျွန်တော်ဒီကျွန်တော်ကအမှုယုံနေစီရတယ်ယုံနေကိုးစားတယ်ယုံနေထဲမှာဝင်ပြလို့မှာအေးစေးတိုင်းတယ်ဒီနေ့ယုံကြည်ခြင်းဟာအရေးကြီးတယ်ယုံကြည်လို့ကျွန်တော်ဒီစပွဲမှာတိုင်းဒီတိုင်းကိုမှာတိုင်းတယ်ယုံကြည်လို့ကျွန်တော်ဒီကားကိုစီးရယ်ယုံကြည်လို့ကျွန်တော်လေးမြန်မှုစီးတယ်ယုံကြည်လို့ကျွန်တော်သူ့ကိုကျွန်တော်အပ်တယ်
ယုံကြည်ခြင်းရဲ့ခြင်းယုံကြည်ခြင်းနဲ့သက်ရှင်နေတာတကယ်တော့ကျွန်တော်ဒီနေ့ဆက်ပြီးပြောတာယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းတော်ဘုရားကိုယုံကြည်အားကိုးလိုက်လို့ဘုရားရဲ့ကျေးဇူးတော်ဘုရားရဲ့ကောင်းမြတ်တဲ့အရာကျွန်တော်ကယ်တင်ခြင်းကိုပြည့်ကိုလိုလျောက်ရောက်ဒီမဟုတ်တဲ့ကျွန်တော်ဒီစကားလေးတော့ဒါကြောင့်ကျွန်တော်စဉ်းစားဟောကိုလိုလျောက်ဒီကအကုသိုလ်အကုသိုလ်ဆွေးလုံးလားအကုသိုလ်ကတော့ကိုလိုလျောက်ဒီမဟုတ်ကိုယ့်ကိုယ်ပြောရတယ်ဟာမိကံကောင်းနေသလိုကံကြောင့်လည်းမဟုတ်ကုသိုလ်ကြောင့်လည်းတော့လည်းမဟုတ်ဘာလာမယ်ကုသိုလ်ကြောင့်လည်းမဟုတ်ဘူးဆိုတော့ပါတိတ်ချက်ရှင်းရှင်းလေးတော့မှတ်တယ်တပည့်တွေကျမတို့ကိုယ့်ကိုယ်ရောက်လာကကံကောင်းရောက်လာမဟုတ်ဘူးစိတ်ကအဲ့လိုမျိုးထားတယ်ဒါတည်းပါတတရားကပြောနေတာကျွန်တော်တာလေးရမယ်စိတ်ချမ်းသာပျော်နေတဲ့သဘောတော့ဖြစ်နေတယ်ဟုတ်ဘူးခရစ်တော်ဘုရားရဲ့ကားတွေမှာအတိခံတွေ့တွင်ချင်းပြချူးစပ်ပြီးနေပိတ်မှာသူရဲ့မေတ္တာကိုပြပြီးနေပိတ်မှာသူပြောတဲ့စကားယုံကြည်သောသူ့ကိုအာကူသောအဖြစ်ကျေးဇူးတော်ကြောင့်ကေတင်ချင်းရတယ်ပင်ကြီးကလုကင်းတယ်ကေတင်ချင်းအပင်ကြီးကလုကင်းတဲ့ကြောင့်အပြစ်ဒဏ်ရှိခြင်းလုကင်းတဲ့ကြောင့်ဘုရားတခင်ရဲ့အမြတ်တော်အောက်ကနေဒီနေ့မေတ္တာတော်ကြောင့်looking ပါတယ်ကောင်းရမှာရောက်ပါတယ်သူနဲ့အတူသက်ရှင်ရတဲ့အကြောင်းသူနဲ့ပြန်မဲ့အဆင်ပြေသွားတဲ့အကြောင်းဖြစ်သွားတယ်ကိုလူရောက်ဒီမဟုတ်ဟေးဒါမျိုးကောင်းချိုးစားရောက်တာမဟုတ်ဘူးကုကုလူတွေပါတယ်ကံပါတယ်ပြောနေတယ်အဲ့ဒါတွေကကျွန်တော်တို့ကောင်းကြီးကဲဒီကောင်းကြီးရက်ကိုနေရပြီးတာမဟုတ်ဘူးဘုရားရှင်ရဲ့တနာခြင်းဘုရားရှင်တနာတော်မူရာဖြစ်သည်ကိုလူရောက်ဒီမဟုတ်ဘုရားခင်တနာရမြဖြစ်သည်ကိုကုသူကြောင့်ကတိတမှုခြင်းလုပ်ပြီးမဟုတ်သူဖြစ်ပြီးအပေသူမြဝါကြွားစရာအကြောင်းအခွင့်မရှိကိုကုသူကြောင့်ကောင်းရလုပ်တာမဟုတ်ပါဘူးဒါကြောင့်မလို့ကုသူကြောင့်ကိုကြောင့်လို့ဆိုရင်ကွာဟာငါကြောင့်ပါပြောလို့ရတယ်ဒါပေမဲ့ချမ်းသာကပြောတာကငါကြောင့်ကွာလို့ပြောလို့လုံးဝမရတဲ့အရာအကျိုးနဲ့ဖြစ်နေတာလေတည်ရမှာသူဆိုလေအဲ့လိုအကျိုးနဲ့ဖြစ်နေတဲ့အခါမှာကတိတရှိရှိနုံနေနေတဲ့ကမ္ဘာအပြင်ကလာပြုံးပါခဲ့တဲ့လူရှိရပြစ်တဲ့မှာနေနေတဲ့ကမ္ဘာအပြစ်ဒဏ်စီချင်းအော်မှာလုံးလေလိုက်ကြိုးစားလို့မမြင်ရတော့တဲ့လူသားတွေဖြစ်နေတဲ့အချိန်မှာကောင်းငင်အရှင်တော်ရဖြစ်တယ်ကောင်းငင်ဘုံရှင်တော်ရကောင်းငင်နဲ့မြေကြီးကိုပိုင်သားအောင်ဆုဖန်ဆင်းအောင်လို့ရှိနတ်ကုမကိုကိုရင်မမြင်ရတဲ့နတ်ကုမခင်ဗျကိုကိုရလို့ရှိရင်မမြင်ရတဲ့ဖရာဆိုတာရှိတယ်ဆိုတာသိရမယ်အဲ့ဒီနတ်ကုဖန်ဆင်းတဲ့ဖရာရှိတယ်သူ့ကိုအခုကပို့ကောင်းတယ်ဒါမှမဟုတ်ကျွန်တော်တို့တောင်ပေါ်သားတွေကကျွန်တော်မျိုးစုံဒီကုမများအစားကယူခဲ့ရတာကဘာလဲဆိုရင်နတ်ကုအခုခဲ့တဲ့အစားနတ်ကုကျွန်တော်ပူဇော်ပတ်သက်ခဲ့တယ်ဒါပေမဲ့ခရစ်တော်ဖရာရဲ့တကူတော်ကြောင့်တော့လူတွေတအားအဝယ်ခရစ်တော်ယုံကြည်တဲ့သူတွေကလည်းခရစ်တော်နာမ၌ကျမ်းမာခြင်းတွေကိုစတောင်းလို့ပျောက်ကင်းစေတာပေးတာခရစ်တော်ရဲ့နာမတော်ကြောင့်အောက်ပွားရေးကိုသူတို့ဒီနတ်ဆရာကြီးရှေ့မှာလုပြောင်းလုလာတဲ့ခါမှာသူတို့ဘဝမှာဒါတွေကိုခံစားရတဲ့ခါမှာဟာခရစ်တော်ဘုရားတကူတော်ခရစ်တော်ဘုရားနာမတော်ဟာခရစ်တော်ဘုရားဆိုတဲ့သက်ရှင်တဲ့ဘုရားကြီးရှိတယ်သူလုပ်နေတာပဲဆိုတော့အဲ့ဒီမှာ transfer your trust လို့ခေါ်တာ transfer your trustfrom the evil spirits or the spirits to Jesus transfer trust from trusting yourself to God ဘုရားသခင်စီကိုကိုကိုအားကိုးရတယ်ဘုရားကိုအားကိုးပါနတ်ကိုအားကိုးရတယ်ဘုရားကိုအားကိုးပါဟိုလူကိုအားကိုးရတယ်ဟိုဘုန်းကြီးကိုအားကိုးဟိုဘစ်ရှော့ကြီးကိုအားကိုးဟာဟိုတရားဟောစရာအားကိုးနာဒီပါဘူးသူတို့လည်းလုံနေတာရှိရပါဘူးတထားလိုက်ဒါပေမဲ့ကက်တင်ဂျင်းတို့ကဘုရားကိုအားကိုးသူ့ကိုအားကိုးလို့လူတွေအားကိုးလို့နတ်ကိုအားကိုးလို့ရတာလေကဘာမှမဟုတ်ဘုရားကိုအားကိုးရင်သူတို့လုပေးတာရတယ်အပြင်ကိုသူတို့လုပေးတာလောက်တော့ကရတာပေါ့အပြင်ကိုထောက်ရအောင်ရတယ်ဘုရားကလုပေးတဲ့ကြောင်းကိုကုတို့ကြောင့်ဟုတ်ဘူးလေပြာကင်တနာရူရဖြစ်သည်ကိုကုသူကြောင့်ကိလေသာချင်းရောက်တယ်မဟုတ်
နစ်တရားဒါကဘာသာတရားမဟုတ်ဒါကကေတင်ချင်းတရားဂျေဇူးတရားဖခင်ရဲ့ဂျေဇူးတော်တရားဖြစ်တယ်ဒီနေ့ချစ်တော်ညီကိုမင်္ဂလာတို့တော့တရားကျွန်တော်ဖခင်ကတန်နေပြရပါဒါကြောင့်မလို့ကျွန်တော်ကဖခင်ကိုအကူနတ်ကိုခင်ဗျာယုံကြည်တယ်ဆိုရင်နတ်ကိုပန်းစင်းတဲ့ဖရာပူပြီးအားကိုးဒီနတ်ကိုဘေးချလိုက်ဘာမှဆိုင်ကောင်းကင်နေမြေကြီးပေါ်လို့ကွာတယ် 3 ရဲ့ swan 3တကူညတီလာလိုက်မယ်ကျွန်တော်တီလာလိုက်မယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်ဒီကိုကိုကိုအားကိုးရတယ်နတ်တွေကိုအားကိုးရတယ်ပေဖုံးတော်ကြီးပေဟာဘလူးအပေါ်ရတယ်သူတို့မှဆွမ်းရှိပါတယ်မရှိဘူးလို့လူငယ်တက်ပါကျွန်တော်မေးဘူးလေဆရာသစီရှိရဆိုရင်မလားဟေးအနတ်ရှိရဆိုရင်မမီမြင့်မြင့်မရတဲ့အဲဒီအရာရဆွမ်းတာရှိတယ်ဆိုရင်ချင်းနတ်ဆိုတာမြင့်မြင့်မရဘူးဆွမ်းတယ်သစီဆိုတာဟုတ်တယ်ရှိတယ်မြင့်မြင့်မရဆွမ်းတယ်ဒါပေမဲ့ရှိတယ်ဆိုတာယုံတယ်ဒါပေမဲ့ငါအားမကိုးဘူးငါအားကိုးရကသူတို့ကိုဖန်ဆင်းတဲ့သူတို့ကိုအုပ်စိုးတဲ့သူတို့ပေါ်မှာအာဏာရှိတဲ့ကောင်းကင်အောင်မြင့်ကြီးပေါ်မှာစီရင်ပိုင်တဲ့အရှင်ပေါ်မှာအားကိုးတဲ့အခါမှာအဲ့ဒီဖေယားကကျွန်တော်နဲ့အတူရှိနေတဲ့အခါမှာသူ့ကိုအားကိုးတယ်အဲ့ဒီဖေယားကိုအားကိုးတယ်နာဇရင်တဲ့ယေရှုနာမနဲ့ငါနှင်ထုတ်တယ်ငါသူ့ဒီနေ့တတ်တယ်ဖြတ်တယ်နှင်ထုတ်တယ်ပေရှင်နာဇရင်တဲ့ယေရှုနာမနဲ့ရတယ်တယ်လို့ကြောက်ကြောက်ဆရာမဟုတ်မရှိဘူးပေါ့ဘူးရှိပါတယ်ဒါပေမဲ့သူတို့တောင်းရင်ဖရာကျွန်တော်နဲ့အတူရှိတယ်တန်ရှင်သောဝိညာဉ်တော်ကျင့်ဝေးရဗိမာန်ကကျွန်တော်တို့ဆိုတော့ကတန်ရှင်သောဝိညာဉ်တော်ဆိုရင်ဖရာသခင်ကျင့်ဝေးနေတယ်ကျွန်တော်တို့တတာဒါမျိုးနည်းနည်းနော်တော့ဟုတ်ဘူးပေါ့နော်ကြွားစရာဝါစရာထောင်းဝါစရာတော့မဟုတ်တော့လည်းပဲအားရှိစရာတရားတကူတော့ဖြစ်တယ်ဖရာသခင်တကူတော့ကြောင်းပြရလို့ပြတာပြရလို့ပြတာဒါမှမဟုတ်ငါ့ကိုခွန်အားနဲ့ပြည့်စုံသောခရစ်တော်နိုင်ငံကြီးရခိုင်တိတ်ကိုတတ်နိုင်တယ်လို့ပြောတယ်ကျမ်းစာဒီနေ့တော့ပြောချင်တာဘာသာတရားကိုပြောချင်တယ်ဒီနေ့ကယ်တင်ခြင်းတရားကိုပြောချင်တယ်ဂျေဇူးတော်တရားကိုပြောချင်တယ်ဒီနေ့အောင်မြင်ခြင်းအပေကြီးရဲ့ကနော်အကျင့်ပေခြင်းကအောင်မြင်တဲ့အောင်မြင်ခြင်းတရားအဲ့ဒါခရစ်တော်ကြောင့်ရတဲ့တရားဖြစ်တယ်။ဒါမှမဟုတ်ချစ်တော်ညီမတို့ကျွန်တော်ခရစ်အင်္ဂလိပ်လိုကျွန်တော်ပြောတာဟာအာ Christianity is not a religion ဘာသာတရားမဟုတ်ဘူးဒါက is a relationship with God ဘုရားနဲ့ပြန်လဲဆက်သွယ်ရတဲ့အကြောင်းဖြစ်တယ်လို့ပြော။ဒါယေရှုတော်ပါ။ဒါမှမဟုတ်ကျွန်တော်တို့ဒီမှာပြောပြရင်တော့လေကျွန်တော်ဟာဒါကဘာသာတရားမဟုတ်ဘူးဒါကယေရှုတော်တရားဖျားနဲ့ပြောင်းလဲဆက်သွားအောင်လုပ်ပြီးတဲ့ဖျားရဲ့တရားတော်ဖြစ်တယ်ဖျားကပြောနေတဲ့တရားစကားတွေဖြစ်တယ်သူကပေးတဲ့တရားစကားဖြစ်တယ်ပေးနေတဲ့ပြောတဲ့အပိုင်းမှာပေးတာပေးနေတယ်ဆိုတာလေဟုတ်တယ် future ဒါပေမဲ့ပေးတဲ့အခုလည်းရတယ်သာဝရတကူရဤအောင်မြင်ခြင်းကိုရဤအခုလည်းရတယ်နောက်လည်းရတယ်ရှိလေသာဝရရနိုင်မယ်ကြောင့်ဖြစ်တယ်ဒါဘုရားလေခရစ်တော်ကိုအားကိုးတယ်ယုံကြည်ခြင်းအားဖြင့်ရတယ်ဘုရားသခင်ကိုယုံကြည်ခြင်းအားဖြင့်ဘုရားသခင်ကိုအားကိုးခြင်းအားဖြင့်ရတယ်အကျိုးဖြစ်ပါတယ်ကိုကိုကိုအားကိုးရမှာမဟုတ်ဘူးဘုရားသခင်ကိုအားကိုးရတာဒါမျိုးအားလုံးဘုရားသခင်ကိုအားကိုးကြရအောင်ဒီလူဖျားမျိုးကိုရထားတာအလောက်တပ်မှုရှိတယ်ကံကောင်းနေဆိုတာဟိုမြည်ကြီးမှာကျေးဇူးတော်ဆိုတာကောင်းကင်ကဖြစ်တဲ့အရာကောင်းကင်ကကွာဟမှုကလုံးဝရှင်လို့ရအောင်ဖြစ်ပါတယ်။ဒါမျိုးကျေးဇူးတော်ကိုချီးမွမ်းပါ။ဘုရားကိုကျေးဇူးတင်။ဘုရားကိုအားကိုးဘုရားနဲ့အောင်မြင်ခြင်းဆက်လက်ပြုပါခံစားတော်ကြပါစေ။ဘုရားရဲ့အားလုံးကဆက်လက်ကောင်းချီးပေးပါစေ။အာမင်။ဆုတောင်းရအချိန်ကြားရပြီဖြစ်ပါတဲ့ဖြင့်ကျွန်တော်တို့အားလုံးတူတကွာပါဝင်တဲ့စိတ်နှလုံးပါလေဆုတောင်းကြပါစို့ဒီမှာရှိတဲ့ဆုတောင်းမှုပါဝင်တဲ့ကမြေမိုးတွေ့ရတော်လူငယ်တွေအတွက်ဆုတောင်းပါမယ်ကျွန်မအနေနဲ့ကတော့လူမှုရေးရဲ့ကျမ်းမာရေး
ကန္ဓာတွေမှာပြည့်ခင်စောင့်ရှောက်မှုရှိတယ်လို့ဒီမှာပြည့်ရဲ့ဆရာမိုးဆက်ကနေပြည့်ခါချလို့လို့ရှင်ဒီမှာနိုင်ငံမှာပြင်ပေါ်နေတဲ့အခက်အခဲတွေထပ်ပြင်းတဲ့ရှောင်ရရဲ့သူတွေအတွက်ကိုစုတောင်းပြီးတော့ဆရာပိတ္တအနေနဲ့ကတော့အသိတော်လေးလို့ကြောင်းဖို့အတွက်ကိုမြန်မာနိုင်ငံအတွက်မှာအသိတော်လေးအရေးကြီးတဲ့အတွက်ကြောင့်ပြန်တော်လေးအတွက်စုတောင်းမှာဖြစ်ပါတယ်လို့မြန်မာနိုင်ငံကဒီမနက်မှရှိတဲ့ဒီလေးတစ်ခုစတော့မယ်ကိုဒီမှာရှိတဲ့ဒီလေးကအခြေအနေမျိုးမျိုးရဲ့ကိုတင်ပြနေရပါတယ်ကိုဒီလေးတော့တော့စပိုင်းနဲ့ချိန်ရည်တော့တော့ဘယ်လိုမျိုးတင်ပြနေရပါတယ်ကိုဒီလိုခက်ခဲမျိုးဆိုတော့တင်ပြနေတဲ့အချိန်မှာတို့ရဲ့စတော့ပုံစံတွေတို့ချာနမကိုကြအောင်တို့ရဲ့စိတ်ထဲမှာကိုကြအောင်ဖြန့်ဖြန့်ကောင်းလေးချထားပြီးတော့မှဖြန့်ဖြန့်ထိုးတူပဲတို့ရှောက်တဲ့နေရာမှာဖြန့်နေတူပါရှိရောပါပြီးတော့သူရဲ့တဆိုင်နေတဲ့ပြုလုပ်တဲ့အကောင့်ကြီးကိုတိုက်ခဲ့ဒီလိုစုနေတဲ့ခေါင်းဆောင်တဲ့ခေါင်းလေးထပ်ကြည့်ရဲ့ဘယ်လိုလဲဆက်ဆံနေတဲ့ပုံပေးတာလို့တော့မာဇတာတို့ရှိချင်လို့စတူတယ်ဆက်လက်ပြီးတော့ဒီမှာနိုင်ငံကြီးအတွင်းမှာကိုရရှိဖပပြတဲ့ခေကိုတော့တက်ပါတယ်ဒီမှာနိုင်ငံနေလို့အတွင်းမှာနေထိုင်နေတဲ့ပြည်သူပြည်သားအားလုံးတိုင်းသားပြည်သူပြည်သားများအားလုံးပေါ်မှာကိုရှင်ကျမရေးဆောင်ရှောက်မှုရရှိဖို့အတွက်ကိုထူးထူးတောင်းနေကရရှင်ကရရှင်အနေနဲ့အရရမှာအခက်အခဲများများစွာရှိနေတဲ့အချိန်မှာကရရှင်စေဝါပစ္စည်းများနဲ့ကျမရေးလုပ်သားများကရရှင်ကျွမ်းကျင်သူများကုသမှုကိုခံယူနိုင်အောင်ကရရှင်လမ်းဖွင့်ပါအဖပါရတဲ့ခေကရရှင်ဟာတကယ်ပဲချိန်တဲ့ဖျားဖြစ်ပါတယ်တော်တော်သမီးတို့အတွက်ကိုအမြဲတမ်းကရရှင်ယောဂဝိညာဉ်များကိုပြည့်ပြည့်နိုင်ရပြည့်ဖြစ်ဖြစ်တဲ့အတွက်ကိုရှင်ကိုယုံကြည်ခြင်းနဲ့ဆုတောင်းပေးပါရစေ။ရရှင်နာတာရှိယောဂအဖွဲ့တို့တို့များဆေးဝါးလိုအပ်နေတဲ့သူတွေအတွက်ကိုရှင်ကောင်းချီးပေးကြလို့အသက်အရွယ်ပုံမင်းရင့်ရော်ပြီးကိုရှင်ရဲ့အခက်အခဲမျိုးစုံရှိနေတဲ့သူများကိုပြုစုဆောင်ရှောက်တဲ့သူများအတွက်လည်းဆုတောင်းပေးပါရစေ။တို့လိုအပ်နေတဲ့စိတ်မောဟဆာရှိအာဟာရပစ္စည်းများအားလုံးရရှိဖို့ဒီလိုဆုတောင်းလို့ကိုရှင်ဖပရတဲ့ခင်ကလေးတို့ငယ်များတို့ကိုလည်းဆုတောင်းလဲကရရှင်ကွယ်စည်းများနှောင့်ချမှုရရှိနိုင်ရန်အတွက်ကရရှင်လမ်းဖွင့်ပေးတော်မူပါအဘပြားသခင်ကရရှင်ဖပြမိခင်များကလေးတို့ငယ်များကိုယ်ဆောင်မိခင်များတို့လည်းဆုတောင်းပေးပါတယ်အဘပြားသခင်တကယ်ပဲလိုအပ်တဲ့နေရာမှာကျမရဲ့ဝန်တမ်းများရှိဖို့နဲ့တို့တက်ဆွန်းထားတဲ့ပညာအရာကောင်းမှန်စွာပြုစုဆောင်ဆောင်ပေးနိုင်ဖို့အတွက်ကိုကိုရှင်လုံလောက်တဲ့ဖေဝါလုံလောက်တဲ့စိတ်ကလေးများများရရှိဖို့အတွက်ထူးဆုတောင်းမယ်။ကိုရှင်ရဲ့တကောတော်အဖြစ်ကိုရှင်ဤသူများကိုကိုရှင်ပတ်ရှိပြီးကိုရှင်ရှိတဲ့နေရာမှာလူသားအသက်ကြီးတဲ့လုပ်ငန်းတွေမှာပါဝင်လှုပ်ဆောင်နိုင်ကြမည်ကြောင့်ဆုတောင်းပါတယ်ကိုရော။ကိုရှင်ကတန်ခိုင်ပြဘုရားသခင်ဖြစ်တဲ့အတွက်ကြောင့်ကိုရှင်တို့မျိုးလူငယ်များရဲ့အခြေအနေများကိုလည်းကိုရှင်ဆက်လက်ယူကောင်းချီးပေးပါလူငယ်များရဲ့စိတ်ကြမ်းမှရင်းနဲ့ပတ်သက်ပြီးတကယ်ပဲတည်ငြိမ်မှုရရှိဖို့အတွက်ကိုဆက်ကတ်တဲ့ကရရှင်ရှေ့ရင်းမရေရမတဲ့ချာဖြစ်တဲ့အခါမှာကရရှင်စိတ်တက်ချရတဲ့သူများစိတ်အားနေတဲ့သူများရှိပါတယ်သူတို့ကိုကရရှင်ကောင်းချီးပေးပါလမ်းပြပါလုံခြုံမှုဆိုတာကရရှင်၌ပဲရှိတယ်အရာရာမှာကရရှင်ကိုကျေးဇူးတော်ချီးမွမ်းယူကရရှင်ရဲ့ဝေကံမှုကရရှင်ရဲ့လမ်းပြမှုအတိုင်းတကယ်ပဲတည်တည်ငြိမ်ငြိမ်နဲ့ဆုံးဖြတ်နိုင်ဖို့ရှင်ကောင်းကြည့်ပဲပါသူတို့ကလှုပ်တဲ့လှုပ်တယ်လို့လိုက်ပြီးတော့လှုပ်သူတို့ကလည်းဒီနေ့ကိုကိုကိုနိုင်ရှင်ရဲ့စိတ်အားငြိမ်ချင်းဖြစ်နေတဲ့လူငယ်များအမြောက်များရှိပါလေကိုရှင်သူတို့ကိုကြွယ်ကံမှာဆုံးရှုံးပါကိုရှင်လူသားတိုင်းအတွက်လူငယ်တိုင်းအတွက်ကိုရှင်ကတကယ်ပဲအချမ်းစီတော်ရှိတယ်ကိုရှင်ပေးထားတဲ့အကြံကြီးတို့ကတည်ရှိနိုင်ဖို့လူငယ်တယောက်စီအောင်ဆလံတက်မှာပါတဲ့အတိုင်းကိုရှင်နှုတ်ကပတ်တော်ကိုနိညာမပြည့်စင်ခြင်းအောင်ပြီးရင်မိမိရဲ့အတ္တတော်ကိုကိုရှင်လက်ထက်မှာအနံ့ပြီးရှေ့ရင်မှာမျောလင့်ချက်ရှိပြီးတော့ကြောက်ရွံ့ခြင်းရှိရဲရင်သောစိတ်တော်ထားမေတ္တာရှိသောစိတ်နဲ့ခြေရင်သောနှလုံးသားနဲ့စိတ်ကြဆုံးဖြတ်နိုင်အောင်ကိုရှင်ကောင်းချီးပေးပါကွယ်ကပါဆောင်ရှောက်စိတ်ကြမှာရုပ်ကိုလည်းကိုရှင်ရရှိဖို့အတွက်ကိုအထူးဆုတောင်းရင်ဆက်ကအနားကြပါလိမ့်ပါဗျာ။ဘုံကြည့်တော့ဗျာ၊ဒီကိုကြည့်တော့ဗျာ။ကို
ိုတော်ဦးအချိန်တိုင်းမှာဦးပြုဆူတောင်းရခွင့်ပေးတဲ့ကျေးဇူးတင်တာဖြင့်ဒီနေရာမှာဆူတောင်းနေကြတဲ့တယောက်စီတိုင်းမှာတော့တာကင်း live band တွေသူတို့ဆူတောင်းတဲ့သူတွေတယောက်စီတိုင်းဆူတောင်းခြင်းကိုနားကြောင်းမှာသူဆူတောင်းလို့ဒီမှာဖျားခင်ကိုတော်ကမြေကိုပေးတယ်ကျွန်တော်တို့ဒီနေ့ချိန်မှာနေရတယ်ကိုတော်ဒီနေမှာပြီးကိုကျွန်တော်တို့မှာရှိနေခက်ခဲအကုန်လုံးကိုတော်သိပါတယ်ဖျားခင်အထူးသဖြင့်တိုင်းသား135မျိုးဒီနေ့တိုင်း14ခုမှာဖျားသခင်ခက်ခဲဒုက္ခရောက်နေတဲ့သူတွေကိုကြည့်ရှုကြွလာပါဖျားသခင်ကုံစင်းတို့လည်းစာမတန်ကြီးမြင့်လာလို့ဖျားသခင်တချို့တွေလည်းစာမတော်ဖို့ခက်ခဲလာတယ်ဖျားသခင်စစ်ပေးရှောင်းတွေများလာတယ်ဖျားသခင်တို့ရဲ့အော်ဟစ်တန်နားညောင်းပါတို့ရဲ့မျက်ရည်တို့ရဲ့ဆူတောင်းခြင်းဖျားသခင်ကြည့်ရှုကြွပါဖျားသခင်စစ်ဆောင်စခန်းတွေမှာနေရတဲ့သူတွေထွက်ပြေးလေးရှောင်းလို့ချို့စုံမိပါရင်လည်းဝေးရတယ်တချို့မိသားစုတွေလည်းဝေးရတယ်ဖျားသခင်အလုံးစုံကိုတော့တည်တယ်ဗျာခင်ကျွန်တော်တို့တောင်းနေတဲ့ကိုတော့တည်တယ်အကြည့်ရှုကြွလာပါမြန်မာပြည်မှာဖြစ်ပျက်တဲ့အရာတွေအားလုံးဗျာခင်ပဲဖြေရှင်းပေးပါဗျာခင်ဟိုခုဖြစ်နေတဲ့အရာတွေအားလုံးကဗျာခင်ရဲ့လက်တော့ဗျာခင်ပါရှိပါဒီမှာဆရာတောင်းရမယ့်လူတွေဗျာခင်လှူဒါန်းမဲ့သူတွေလည်းဗျာခင်ပို့ဆောင်ပေးပါကိုတော့ခရီးဒုက္ခရောက်နေတဲ့ကလေးသူငယ်တွေပညာရေးတော်၎င်းကျန်းမာရေးတော်၎င်းစားစားရရတီထိုင်နေတဲ့ကလေးသူငယ်တွေကိုကြည့်ရှုကြွားလာပါဖျားသခင်တချို့လယ်မြေတွေမှာဖျားသခင်တချို့တွေအိမ်ပြန်ကြမရှိတော့ဘူးတချို့တွေအများကြီးဆုံးရှုံးသွားကြပြီဖျားသခင်တချို့တွေငိုကြွေးနေတယ်တချို့တွေကိုရောဆူတောင်းနေတဲ့အတန်းကိုနားကြောင်းပါကိုရောမြန်မာပြည်ဟာဖျားသခင်ခရစ်မြန်မာပြည်တဲ့ခရစ်တော်ဖြစ်ရမယ်ဆိုတဲ့အတိုင်းမြန်မာပြည်မှာဖျားသခင်ရဲ့သတင်းစကားတွေလူတိုင်းသတင်းကောင်းကြားဖို့ဒီဒုက္ခတွေမှာကိုရောအော်ဟစ်တဲ့ခါမှာဖျားသခင်ရဲ့သတင်းကောင်းဖြစ်ဖို့ဖျားသခင်မားစားပါကိုရောကျွန်တော်တို့ဆူတောင်းတာဒီမဆုံးလိုက်ပါမဆုံးတော့လည်းအရာအားလုံးကပူတော့သိပါတယ်ဖျားသခင်ကျွန်တော်တို့ဆူတောင်းတာနားကြောင်းပါမိအကြောင်းသခင်ရှင်နာမနဲ့ဆူတောင်းပါတယ်ဖျားသခင်အာမင်မြတ်တန်ရှင်ဆုံးလင်းတော်မူ၏အပြည့်များသောကျွန်တော်တို့မှာတို့ကိုတစ်ဖက်သက်မြတ်တာနဲ့ချစ်တော်မူသောဖခင်ချိန်တိုင်းအတွက်ကရောဂျေဇုတင်ပါတယ်ကရောဂျေဇုတော်ကြောင့်သူတကွာဝုပြုပြုဆူတောင်းရသောခရစ်ဘက်တဲ့ကရောဂျေဇုတော်ကိုချီးမွမ်းပါတယ်ဖခင်သူတပြည့်ဆူတောင်းနေဒီမှာမြန်မာနိုင်ငံကြီးမှာရှိသောအသင်းတော်တိုင်းတို့တတိယရေဆုတောင်းပေးလိုပါတယ်ဖခင်အသင်းတော်တိုင်းကိုဦးစီးဆောင်ရရှိသောတင်းဟုတ်ဆရာဆရာမများမှဆက်၍အသင်းတော်တို့ရှိကြသောတင်းတော်လူကြီးအမျိုးသားတဟာယအမျိုးသမီးတဟာယတုံငယ်တဟာယဆန္ဒသူကလေးငယ်များကိုတတိယရေဆုတောင်းပေးပါဖခင်အသင်းတော်မှာဦးစီးဆောင်ရရှိတဲ့ဆရာဆရာတင်းဟုတ်ဆရာဆရာမများသည့်နိုင်ငံရေးမကောင်းသောအခြေအနေကြားမှာခက်ခဲများကြားမှာကိုယ်တော်ရဲ့အမှုတော်ကိုစေကံဆက်ခဲ့တဲ့အခါမှာအရန်ကိုခက်ခဲပါတယ်ဘုရားခင်ထိုဆရာဆမအရောက်စီတိုင်းရဲ့ကိုရောကိုအော်ဟစ်တော်ကိုရောကိုဆူတောင်းတော်အတန်များကိုကိုရောနာညပါမိကြောင့်တတိယပြီးဆူတောင်းပေးပါတယ်ဘုရားခင်ကိုရောဆလင်းစတော်လုံးမှာကိုရောတင်းတော်တိုင်းကိုဥစဉ်ဆောင်ပြီးတော့ခြေဆုံးကနေမမယက်တိပေးတဲ့ဘီရှော့မဆိုင်ချတော့တင်းဆရာဆမများကိုလည်းတတိယဆူတောင်းပေးပါတယ်သူတို့ဒီနိုင်ငံရဲ့မကောင်းတဲ့အခါမှာကိုယ်ရောရဲ့သာသနာအတွက်ရှေးတန်းကနေပြီးတော့ကိုရောအတွက်အစီခံပြီးတော့ကိုယ်အတွက်မကြည့်ပဲနဲ့ကိုရောရဲ့အေဝံဂေလိတည်ခြင်းစကားကိုတခြားသောကိုရောအကြောင်းကိုမသိတော်သူများကိုပြောပြနိုင်ဖို့ရန်အတွက်အစီခံဆက်ကတ်တဲ့အခါမှာလည်းဘေကင်းလုံးကြောင့်ရသောခွင့်ကိုပေးပါမိကြောင်းတတိယရေးဆွတောင်းပေးပါဖျာသခင်ကိုရောအသင်းတော်မှာရှိတဲ့တော်တန်ဒီတန်ဖြစ်တဲ့အမျိုးသားတဟာယမြတ်တဲ့ဟာယလူငယ်တဟာယစနေကုကလေးများသည်ခင်ဆွေတို့ကလာဖြစ်ပါလေရှင်သာယာခက်ခဲပါထိုခက်ခဲကြားထဲမှာကိုရိုနဲ့အတူအသက်ရှင်ရသောခွင့်ကိုပေးရတဲ့ကိုရိုဂျေဇုတော်ကိုချီးမွမ်းပါဖခင်သူတပြည့်မြောင်းနိုင်ငံကြီးမှာကိုရိုလူငယ်များသည့်မိခဲ့သောအသက်ရှင်နေထိုင်ရမယ့်ဆိုတဲ့အရာအတွက်သူတို့ကအနာဂတ်လမ်းတွေကြောက်နေပါတယ်အသင်းတော်တိုင်းအတွက်ဆုတောင်းတော်လည်းလူငယ်များတော်ကိုတတိယပို့ပြီးတော့ဆုတောင်းပါဖခင်လူငယ်များသည့်အသင်းတော်ရဲ့ဆန္ဒကလေးများရဲ့ဆံရအကူများဖြစ်ပြီးတော့အသင်းတော်မှာရှိသောတင်းုံဆရာဆံမနဲ့လူကြီးများရဲ့အားကိုးရသောလူငယ်များဖြစ်တဲ့အခါမှာအသင်းတော်မှာလူငယ်များမရှိရင်အသင်းတော်အတွက်အလုံးမအားနိုင်ပါဘူး။ကိုရောရဲ့အင်းဝင်ကလေးစကားကိုအရရတို့ပြောနိုင်ဖို့ရန်အတွက်လူငယ်များသည်အားဖြစ်ပါတယ်ဖခင်ထို့တကြောင်ကိုရောရဲ့အသင်းတော်ကြီးအားဖြင့်ကိုယ်ရောရဲ့တည်ငြိမ်စကားကိုဝင်ငားနိုင်ဖို့ရန်အတွက်လူငယ်များရဲ့အနာဂတ်ပြန်လည်ပြီးတော့အဆင်ပြေချုံးမနိုင်ဖို့ရန်အတွက်ကိုရောရဲ့လက်တော်ထဲမှာအားနိုင်ပါလေအသင်းတော်ကြီးကိုကိုကောင်းကြည့်ပေးပါခုကဲ့သို့အသင်းတော်ကြီးအတွက်အသင်းတော်များအတွက်တတိယဆုတောင်းရသောအခွင့်ကိုပေးတဲ့အတွက်ကိုရောရဲ့ဂျေဇုတော်ကိုချီးမွမ်းပါလေဆုတောင်းတဲ့အခါမှာသရှင်တော်မူသောသခင်ယေရှုနာမတော်ကိုအမိပြု၍အလုံးစုံတည်သောဖြင့်ဆုတောင်းရေးဆက်ကပ်ပါ၏ဖခင်အာမင်Thank you.
ဖျားခင်ရဲ့ကျေးဇူးတော်ကျွန်တော်တို့ကိုချစ်လွန်လို့ဒါရောကိုဆင်လို့ခရစ်တော်ကိုဆင်လို့ကာရမသိခံခွေးတော်ကိုသူပြည့်ချွေးဆက်ယုံကတည်ခြင်းမှန်ကိုအောင်မြင်ပြီးတော့ရှင်ပြန်လာအောင်ရှင်ပြန်ခြင်းကိုပြီးတော်မူ၍ဒီနေ့ထာဝရကိုဖွင့်ပြီးတော်မူတော့ကျွန်တော်တို့အတွက်ထာဝရအသက်ကိုပြီးတော်မူတော့အဖဖျားခင်မြစ်တာတော့ဒီနေ့ကျွန်တော်တို့နဲ့အတူရှိ၍ကျွန်တော်တို့ကိုတမန်တရားကိုသူသင်ပြီးပြီးတော့မှကိုရရှိဖျားခင်နောက်ဖြစ်မယ့်အရာများကိုဒီနေ့လောကမှာဖြစ်နေတဲ့အရာများမှာအောင်မြင်သောအောင်မြင်သောနမိလက္ခဏာများနဲ့အတုံးပြုလျက်ရှိတော်မူသောတန်ရှင်သောဝိညာဉ်တော်ဤမိသားရဖွဲ့ခြင်းကောင်းခြင်းမင်္ဂလာနှုတ်ချခြင်းသုကျေစုပေါ့လို့ဒီနေ့ဆုတောင်းရရှိတဲ့ကျွန်တော်ဒီမှာတယောက်စီနေကမြန်မာပြည်မှာရှိတဲ့အသင်းတော်ကြီးပေါ်နိုင်တဲ့အောင်ကြီးကာလစင်တာဝရတည်ရှိနေပါစေတော့Amen.